မန်ချက်စတာယူနိုက်တက်နောက်ခံလိုမကွာရကသူ့ရဲ့စံချိန်တင်ပြောင်းရွှေ့ခြင်းနဲ့ပတ်သက်ပြီးဝေဖန်နေတဲ့သူတွေကိုနောက်ထပ်၅နှစ်လောက်စောင့်ကြည့်ပြီးမှအကဲဖြတ်ချဖို့တတိပေးပြောကြားခဲ့ပါတယ်။အသက်26နှစ်အရွယ်အင်္ဂလန်နောက်ခံလိုဟာလက်စတာသင်ကနေနောက်ခံလိုတို့အတွက်စံချိန်တင်ပြောင်းရွှေ့ခြင်းဖြစ်တဲ့ပေါင်သန်း80နဲ့ရောက်ရှိလာခဲ့ပြီးလက်ရှိရာသီအသင်းရဲ့စွမ်းရည်တွေကြောင့်ဝေဖန်ခံနေရသူဖြစ်ပါတယ်။မကွာရကလက်ရှိယူနိုက်တက်အသင်းရဲ့မူဝါဒအရအသင်းကိုရေရှည်စီမံကိန်းနဲ့တည်ဆောက်နေတယ်ဆိုတာကိုယုံကြည်တဲ့အတွက်ပရိသတ်တွေနဲ့အချိန်ယူစောင့်ကြည့်ကြဖို့တတိပေးခဲ့တာဖြစ်ပါတယ်။မကွာရကနောက်9နှစ်ဒါမှမဟုတ်6နှစ်ကြာတဲ့အခါကျမှကျွန်တော်တို့ကိုအကဲဖြတ်ကြပါ။အဲ့ဒီအချိန်ဆိုကျွန်တော်လဲအောင်မြင်နေတော့ပြီ။အဲ့ဒီကာလရောက်ရင်အောင်မြင်မယ်ဆိုတာကိုယုံကြည်ချက်အပြည့်ရှိပါတယ်။အရန်ကိုကောင်းမွန်တဲ့အချိန်တွေကျွန်တော်တို့စီရောက်ရှိလာမယ်ဆိုတာသိကြပါတယ်။ကျွန်တော်တယောက်တည်းမဟုတ်ဘဲတသင်းလုံးအနေနဲ့တိုးတက်ဖို့လိုပါတယ်။အသင်းလိုက်တိုးတက်တာကကျွန်တော်အောင်မြင်တာပါပဲလို့ပြောကြခဲ့ပါတယ်။ Manchester United အသင်းဟာနိုင်ငံတကာရသဒ္ဓဘက် BNL Premier League ပွဲချက်အဖြစ်ဇယားထိတ်ဆုံးကလိုဘာပူအသင်းနဲ့ကစားရဖို့ရှိနေပါတယ်။